ဗိုးတောက်ကုတ်သွားဒီပါမှာဒီဘက်ကို၄ချက်ဒီဘက်ကို၄ချက်ပေါ့နော်အဲ့လိုလေးတော့ထိုးလိုက်တယ်ရှင့်အရည်လို့မရတာလည်းရှိရယ်ပေါ့နော်အစကားပြောလို့ရှိရင်လည်းအဲ့လိုပဲနှကန်းတသက်တည်ရမှာကိုပြောချင်တာတသက်မျက်နှာကြီးကကိုရဲ့ expression ကလေဟိုရည်မယ်ဆိုလို့ရှိရင်လည်းငိုတဲ့ပုံကြီးငိုမယ်ဆိုရင်တော့ပိုပြီးနှစ်ဆငိုတဲ့ပုံကြီးပေါင်းတယ်ပေါ့နော်အစတည်းကပေါ့နော်ပြင်လို့ရင်ဖင်ချိုးတဲ့လူကပြောတာပေါ့နော်ဖြစ်သွားတဲ့ကိစ္စကတော့ဒီမျက်နာမှာပေါ့နော်ဒီအော့တွဲနေတဲ့ဒီအရေပြားအတွက်ကိုပေါ့နော်ဒီဆရာဝန်မဟုတ်တဲ့ဒီအပြင်စီကန်းอ่ะပေါ့နော်ဒီကျွမ်းကျင်တဲ့တယောက်နဲ့လုံးဖြစ်သွားရနေပြီးတော့ဒီနှက်ခမ်းနေရပေါ့နော်အဲ movement တွေမရတော့ဘူးလှုပ်လို့မရတော့ဘူးပေါ့နော်ဒီ photo ရဲ့ effect 6 လထီသွားတဲ့ပုံစံမျိုးဖြစ်သွားတာပေါ့နော်ဆက်ဆဖြစ်တော့ဟာကြတော့သူကလေအဲ့လိုဒီတိုင်းနေနေနေတော့မှလို့တင်းနေတဲ့ effect တွေရတယ်ဒီလိုမျက်နှာကြီးကလေဆွဲပြီးတင်းထားတဲ့ပုံစံမျိုးတွေပေါ့နော်အဓိကတော့ဒီအပေါ်နှကန်းကိုပေါ့နော်သွားပြီးအဲ့လိုကြီးတင်းနေတာအဲ့ဒါတော့မှဒီဆရာဒေါက်တာနဲ့ပေါ့နော်ပြန်ပြီးတော့ဒေါက်တာဒီလိုကြီးကြာနေဆိုပြီးအမှဂျိုးနှစ်ချောင်းဂျိုးအကြီးနှစ်ချောင်းထိုးထားလိုက်လို့ဒီလောက်အနေထားရတာပေါ့နော်အဲဂျိုးကြီးနှစ်ထောင်းကဒီနားကနေဒီနှစ်ထင်ရောပေါ့အဲ့လိုမျိုးလေးချောင်းပေါ့နော်အဲ့လိုလေးဆွဲပြီးတော့တင်ထားလို့ဒါပေါ့ဟိုကမနိုင်ပြောတာပေါ့နော်အဲ့လိုသာမလုပ်ထားဘူးဆိုလို့ရှိရင်ပိုးဆိုးရယ်ဒီဟာကြီးကပါအောက်ကိုထက်ကြနေပြီးတော့အခုပြောတာအရင်လေးပြီးပြီးတော့ကြာနေတာပေါ့ဒီနားကြီးကလုံးဝ smile line ကြီးလုံးဝထင်းထင်းကြီးပေါ်လာရှိရဲ့ရှင့်အဲ့ဒါကြတော့လေဒီရည်လို့မရတာလည်းရှိရဲ့ပေါ့နော်စကားပြောလို့ရှိရင်လည်းအဲ့လိုပဲနှကန်းတသက်တည်ရမှာကိုပြောချင်တာတသက်မျက်နှာကြီးကကိုရဲ့ expression ကလေဟိုရည်မယ်ဆိုလို့ရှိရင်လည်းငိုတဲ့ပုံကြီးငိုမယ်ဆိုရင်တော့ပိုပြီးနှစ်ဆငိုတဲ့ပုံကြီးပေါင်းတယ်ပေါ့နော်မျက်နှာကြီးကအရှုံမီရောလေအဲ့လိုမျိုးကြီးဖြစ်တယ်အဲနောက်ပြီးအခါကျတော့ကိုအစားတောက်တွေပါရီစားတာကတော့စားလို့တော့ရတယ်ပေါ့နော်ဝါလို့လည်းရတယ်စားလို့လည်းရတယ်ဒါပေမဲ့ဒီကာဒီကိုရည်တဲ့ချိန်นี่စကားပြောတဲ့ချိန်นี่မှာဥမာထားပါတော့เนาะကိုကဒီတရားရဂိုင်းလုံးလောက်ကိုအတန်အောင်မြင့်ပြီးတုံးချင်တယ်ဆိုလို့ရှိရင်အဲကိုကဒီ50ရဂိုင်းလုံးလောက်ပဲကိုလိုချင်တဲ့အတန်လောက်ကိုရောက်တယ်ပေါ့ဒီနှကန်းရဲ့ဟိုတန်ရှင်ရှိနေတာပေါ့เนาะဒီအတွင်းထဲမှာမော်ဆာရီကအခုရောလို့ဆွဲထားတဲ့ပုံစံဖြစ်နေတယ်အဲ့ movement ကအဲ့ဆွဲထားတာကြောင့်တိတ်ပြီးတော့မလုံနိုင်ဘူးပေါ့เนาะသူကလေ effective ကကြတော့4ရက်ကနေ5ရက်လောက်အတွင်းမှာစပြီးပြတာပေါ့နော်ပထမ2ရက်3ရက်တော့ဒီပုံမှန်အတိုင်းပဲအေးစစေးပဲပေါ့နော်အဲ4ရက်5ရက်လောက်နောက်ပိုင်းမှာတော့ဘာရီတိတာလာလဲဆိုတော့စကားပြောလို့ရှင်ဒီအပေါ်နှကန်းနေရမပါတော့ဘူးအဲ့လိုရည်လို့ရှင်လေနှကန်းကြီးကအဲ့လိုတတ်တတ်ပေါ့နော်နှကန်းကတတ်တတ်ဟိုဟိုမျက်နှာကြီးကတတ်တတ်အဲ့လိုမျိုးဒီအဓိကဒီအောက်နှကန်းလှုပ်လို့ရရယ်ပေါ့နော်ဒီအပေါ်နှကန်းကလုံးဝလှုပ်လို့မရတော့ဘူးပေါ့နော်ပြီးလို့ရှိရင်ဒီအခုနောက်ပိုင်းပူတိတာလာတာကြောင့်ဒီနေရာတွေပါလေဒီနေရာမှာဆက်ရွာကျုံနေအတွက်ဒီနေရာတွေပါလုံးဝအလိုခြောင်ကြပြီးတော့လှချွန်းချွန်းလေးတော့ပူဖြစ်လာရယ်ပေါ့နော်တဖြည်းဖြည်းနဲ့တော့အခုတလကျော်လောက်ဆိုတော့နည်းနည်းကိုလည်းရှင်နေဝေးရှူရပါနည်းနည်းတော့တက်တာလာတဲ့သဘောတော့ရှိရဲ့ဟုတ်အခုဒေါက်တာကတော့သူဒီဥစ္စာကိုပြောတာတော့ပေါ့နော်ဒီဘိုတောက်ကသူတို့ကကျတော့ဒီဆေးရဲ့အာနိသင်ကိုတည်တယ်ဒါပေမဲ့ဒီ placement ပေါ့နော်ဒီ place တွေကကြာသူကဒီနေရာတွေကြာသူထိုးတဲ့မထိုးတဲ့ဆိုတော့မသိတာပေါ့เนาะအမှန်ငယ်တော့ဘိုတက်ကထိုးမယ်ဆိုလို့ရှင်ဒီ master ပေါ့เนาะဒီနေရာတွေပဲထိုးတဲ့နေပေါ့เนาะဥပမာအဒီလိုတွေပဲထိုးတဲ့နေဒီလိုပါးတွေပါတယ်ကြာတော့ဟိုတင်းတော့တင်းတော့မယ်ဒါပေမဲ့ဒီဘိုတက်ကိုမတုံးတင်ဘူးပေါ့เนาะအဲဒီမျက်နှာအတွက်က high full တုံးလို့ရတယ်အဲပြီးလို့ရှင်နောက်ထပ်ပါလဲအကျိုးတွေပါတယ်တုံးလို့ရတယ်ဒီနှမျိုးတုံးလို့ရတယ်ပေါ့နော်ဒီဘိုတောက်ကိုဒီပါးတွေပါထိုးတယ်ဆိုတော့သူကအရန်အော်ဝါတာပေါ့နော်ဘိုတောက်ကိုသူကဒီပါးမှာဒီဘက်ကို၄ချက်ဒီဘက်ကို၄ချက်ပေါ့နော်အဲ့လိုလေးတော့ထိုးလိုက်တယ်ရှင့်ဘိုတောက်ရဲ့ effect ကပေါ့နော်သူကဆက်ဆက်လုပ်ပြီးချင်းမှမသိတာပဲနဲ့၅ရက်ကနေစပြီးတော့အဲ့သူက၂လလောက်အတွင်းမှာသူ့ရဲ့ effect တွေကပို့ပြီးတော့ပြရတယ်ပေါ့နော်အဲ၂လကနေ၃လအထိမှာ effect တွေသူ့ရဲ့ပ
ပြရတာအပြင်းဆုံးအပြင်းဆုံးနေမှာ4လ5လ6လမှတဖြည်းဖြည်းဟိုဒေါင်းဘက်ကိုပြန်ရောက်သွားတာပေါ့နော်တကယ်တမ်းကိုရွေးချယ်မှုမှားပြီးတော့တောလုံးလိုက်တဲ့ခါကြလို့ရှိရင်ကြီးသားလိုမျိုးပဲပေါ့နော်အလှူရှားလို့မရတာမျိုးတွေဖြစ်မယ်ပြီးလို့ရှိရင်ကိုရည်ကျင်လဲရည်ကျင်တဲ့ပုံမပေါက်တော့ဦးတည်ရမလားအဲ့လိုမျိုးရည်မဲဆိုလဲ main လीဆိုလှကျင်တယ်လေဟိုလှကျင်လို့ထိုးတဲ့ကဏ္ဍမှာကိုကဓာကြီးကိုထိုးလိုက်ပြီးတော့ပိုပြီးရုပ်ဆိုးသွားရဲဆိုတဲ့ feeling ရတာ main ကလေးတိုင်းတော့တည်ပါတယ်နော်ပို့ပြီးတော့အလှကျင်လို့လုပ်ပါရဲဆိုမှပို့ရုပ်ဆိုးရတယ်ဆိုတော့ထိုင်ငိုကျင်တာပေါ့ဒါပဲတက်နိုင်တော့ပေါ့နောက်ဆုံးတော့ဒီပို့တော့က6လတိဆောင်ရမယ်ဆိုတော့6လပြီးရင်တော့ဒီကိစ္စပြီးသွားမယ်ကိစ္စပေါ့နော်အရင်ကြီးတော့လည်း heavy တော့မဟုတ်ပေမဲ့ဒီ6လအတွင်းမှာကိုနေရတာဟိုဘယ်လိုပြောမလဲစိတ်ထဲမှာတိတ်ပြီးတော့ confidence မရှိတာတွေဖြစ်တာပေါ့နော်ကိုကိုလည်းအားမရအောင်သူများကိုရည်ပြရမယ်ဆိုတော့လေအဲ့လိုရှက်တာပေါ့နော်အခုကတော့နည်းနည်းလေးအဆင်ပြေလာတာပေါ့သူဘေးကသူရောပြောတာပေါ့နော်အလှကျင်တာဟိုပေါ့ခံပေါ့ပေါ့နော်အိမ်မှာဆိုလို့ရှိရင်အမေတို့လည်းပြောပါအလှကျင်တာဟိုခံပေါ့မကြည့်အောင်ဆိုတော့အဲ့လိုလှုပ်လို့မရဘူးပေါ့နော်မျက်နှာအမေကြည့်အောင်ဒီမှာတမျက်နှာအဲ့လိုဖြစ်နေပြီဆိုအစရေပေါ့နော်ပြင်လို့ရင်ဖင်ချုံးတဲ့လူကပြောတာပေါ့နော်မရဘူးအဲ့လိုပြောတော့စူတာပေါ့နော်အရန်ပြင်တော့ဆိုအဲ့လိုဖြစ်တယ်ပေါ့အမေကတော့စူရဲ့ရှင့်အဲတငယ်ချင်းနေနေကတော့ပြောတယ်မားပေါ့နော်အရန်မရှိနဲ့အရန်မရှိနဲ့ရှိလို့ရှင့်ရုပ်ဆိုးတယ်ဖေးနာနေပြီးတော့ကိုအဲ့လိုမျိုး recommend လိုက်ပေးတာမရှိနဲ့ပေါ့နော်အရန်ရှိလို့ရှင့်ရုပ်ဆိုးတယ်ရုပ်ဆိုးတယ်ဆိုပြီးမရှိနဲ့ခက်တီတီနေပေါ့အဲ့အဲ့လိုမျိုးရှိုးပွဲပါကြလို့ရှင့်လဲရှောက်လို့ရှင့်လဲမရှိနဲ့ခက်တီတီနေเออตัวอะไรไม่รู้เปล่าไอ้อกုံลงก็တော့ดีบีหน้ามาชื่อไอ้ลูตลอดเมียๆก็တော့โกจี้ไปแล้วตลอดเลยโหไอ้สมบัติก็ยาบาไปตูตลอดละจนลูกแกอ่ะสุบิอกုံลงก็เลยวายฉี่จ้าบ่เนาะโหโอ้บ่เนาะเมนคลีดิบ่เนาะโหจีตาပြောฉันทาจีตาไอ้อภิกโกโหนมูนาอยู่ซีเซนเนี่ยถ้าก็ตะแกโหใส่เย็นเนี่ยပြောอ่ะบ่เนาะကိုကဟိုငွေကြီးကိုတိတ်ပြီးရောမနှမျောပင်ပဲပေါ့နော်ကိုကမြောက်ရီရောက်နေတဲ့အချိန်မှာကိုလည်းလှကျင်တာလှကျင်တဲ့ခါကျတော့ဟိုငွေကြီးလည်းပို့ပြီးတက်တာတာလည်းပါတာပေါ့နော်ဒါပေမဲ့ငွေကြီးကိုတော့ကျတာတိတ်မကြည့်ဘူးကိုလှကျင်တဲ့ဟာဆန္ဒဆောဝါပြီးတော့ပေါ့နော်အဲလိုတော့ထိုးလိုက်တယ်ပေါ့နော်အဲ့လိုမျိုးဘယ်လိုပြောမလဲ knowledge တခြားမရှိတဲ့ပေါ့နော် experience တိတ်ပြီးရောမရှိတဲ့ဒီဟိုဆရာဝန်မဟုတ်တဲ့ပေါ့နော်ဒီအဆက်တစ်လက်မကင်နာတဲ့သူတွေကိုကြည်သာစော်ကားတာမဟုတ်ဘူးတကယ်ကြမ်းကျင်တဲ့သူတွေလည်းရှိကောင်းရှိတယ်ပေါ့နော်ဒါပေမဲ့ကြည်သာတော့တစ်ခါမှတော့မလုပ်ဘူး तू ကလည်းဟိုသူကိုယ်တိုင်လည်းဒါကောင်းတယ်ဘာညာပြောကွာလဲထိုးလိုက်တာပေါ့နော်နောက်အဲ့လိုမျိုးလေးတွေကိုဟိုဘယ်လိုပြောမလဲဆရာဝန်မဟုတ်တဲ့သူတွေနဲ့ဆိုရင်မလုပ်စီခြင်းဘူးဟိုရှောင်ရှားပြီးတော့ပဲတကယ်ကို recommend အရန်ကောင်းတဲ့ review အရန်ကောင်းတဲ့ဆရာဝန်နေစီမှာပဲလုပ်စီခြင်းပါတယ်ရှင်ဘာလို့လဲဆိုတော့ဒီတခုခုဒီ board up ထိုးလိုက်လို့လဲမှားသွားရင်ကိုက6လအထိခံရမှာပေါ့နော်သူတို့စီမှာကျတော့တကယ်တကယ်တမ်းကျတော့ဆရာဝန်တယောက်လိုမျိုးလေဟို knowledge တွေကမရှိနေဘူးပေါ့နော်ဒီစည်းဝါးအကြောင်းပဲသိရဲ့ဒီနေရာတွေကထိုးတင်မထိုးတင်ဆိုတာမသိဘူးဆိုတော့ခါကြတော့ဘယ်လိုပြောမလဲဆိုတော့ကြည်သာတော့အနေနဲ့က customer ပေါ့နော် customer အနေနဲ့ကြတော့ပတ်စံလဲကုန်တယ်ပတ်စံလဲကုန်တယ်ကိုကိုယ်တိုင်လဲဟိုရုပ်လဲပြတ်တယ်ပေါ့နော်ပြီးတော့ကိုယ့်အတွက်လဲဟိုကိုလောက်ရမဲ့တခြားလုပ်ငန်းတွေမှာလဲဒီနှာခမ်းကြီးကအဲ့လိုကြီးဖြစ်နေခါကြတော့ confidence လဲမရှိဘူးဘယ်လိုပြောမလဲအချိန်လဲကုန်တယ်ပတ်စံလဲကုန်တယ်ကွယ်ပြီးတော့ကိုလဲဟိုနစ်နာတယ်ပေါ့သူ့ကိုတော့ပြောမယ်ဆိုလို့ရှိရင်လည်းကိုကကိုညာလို့ကိုခံရတယ်ပဲကိုသဘောထားလိုက်တော့တယ်ဆိုတော့အားလုံးကြည့်လိုက်လို့ရှိရင်ကိုပဲနောက်ဆုံးကျတော့ဟိုဆုံးရှုံးမှုများတယ်ပေါ့နော်အဲအဲ့တော့လုံးမယ်ဆိုရင်လည်းလုံးပါဒါမဲ့ဘယ်လိုပြောမလဲတကယ်လုံးဝကြွန့်ကျင်တဲ့စည်းကမ်းတွေမှာပဲလုံးပါလို့တော့ကြည်သာပြောချင်တယ်ရှင့်